ပိုင်းနဲ့တဲ့သို့ချိုးဖောက်ဝင်ရောက်လာမယ်အမေရိကန်ကင်းထောက်လေယာဉ်များကိုပြစ်ချမိဟုမြောက်ကိုရီးယားကစွန့်လိုက်ဆေးရမှာထင်ရှားပြောဆိုခဲ့ပြီးကိုရီးယားစွန့်ဆွဲအနီးတွင်နျူကလ িয়ার စွမ်းအင်သုံးရှင်းကုန်တင်မတဆင်းကိုပြန်ကြမယ်အမေရိကန်ရဲ့အစီအစဉ်ကိုလည်းမြောက်ကိုရီးယားကရှုံချခဲ့ပါတယ်။စစ်ပွဲကာလမဟုတ်တဲ့အချိန်အမေရိကန်ဟာသေချိုးလို့ရှာမှုများကိုတွန်းမြင့်ခဲ့ပြီးယခု
ကွေးဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူကပြောကြားပါရယ်အရှေ့ပင်လယ်မှာအမေရိကန်လေတပ်ရဲ့မဟာဗျူဟာမြောက်ကင်းထောက်လေယာဉ်တွေပစ်ချခံခဲ့ရတဲ့တော်လုံးဖွယ်အဖြစ်ပြက်မျိုးဖြစ်မလာနိုင်ဘူးဆိုတဲ့အမခံချက်မရှိပါဘူးဟု၎င်းကပြောကြားခဲ့ကြောင်းနိုင်ငံပိုင် KCNA သတင်းဌာနကဖော်ပြခဲ့ပါရယ်မြောက်ကိုရီးယားရဲ့အမေရိကန်လေယာဉ်ကုန်ပစ်ချခဲ့တဲ့အစောပိုင်းဖြစ်စဉ်များကို၎င်းကကိုးကားပြောဆိုခဲ့ပြီးအမေရိကန်ဟာအလော်တစီလုံးဆောင်နေတဲ့ဝေဟင်မှတရှော်လှူရှာမှုများကိုပိတ်ဆက်ရလိမ့်မည်ဖြစ်ကြောင်းသတိပေးခဲ့ပါရယ်အမေရိကန်ကကိုရီးယားကျွန်းဆွယ်တွင်မဟာဗျူဟာမြောက်နျူကလ ియర్ ဆက်လက်နက်ပစ္စည်းများဖြန့်ကျက်ထားခြင်းဟာမြောက်ကိုရီးယားလိုနျူကလ ియర్ ဖြင့်အသီးစားဆုံးချိန်ချမှုဖြစ်ပြီးဒေသတွင်းနှင့်ကမ္ဘာလုံးဆိုင်ရာလုံခြုံရေးအတွက်စိုးရိမ်ပွဲချိန်ချမှုဖြစ်တယ်ဟု၎င်းပြောခွင့်ရကထုတ်ပြန်ကြေညာချက်မှဖော်ပြထားပါရယ်ဆယ်စုနှစ်များအတွင်းပထမဆုံးအကြိမ်ဖြစ်ကျောင်းကိုရီးယားသို့အမေရိကန်ရဲ့နျူကလ ియర్ ပဲ့ထိန်ဒုံးကျည်တပ်ရှင်းကုန်သင်္ဘောတစ်စင်းဆီလွတ်သွားမည်ဟုအမေရိကန်ဆိုရကယခုနှစ်ဧပြီလတွင်ပြောကြားခဲ့ပြီးမည်သည့်အချိန်တွင်ဆီလွတ်မည်ဆိုသည့်ကိုတိတိကျကျပြောဆိုခဲ့ခြင်းမရှိပါမြောက်ကိုရီးယားဟာတံခါးပိတ်ဆို့မှုများကိုအန်တူလီယာ၎င်းရဲ့အကြီးဆုံးတိုက်ချင်းပြပဲ့ထိန်ထုံးစီစံတပ်မှုအပါအဝင်လက်နက်စံတပ်မှုများအမျိုးမျိုးလုံဆောင်လျက်ရှိပြီးမေလာကလည်းစစ်ဖက်သုံးထောက်လန်းရေးဂျူဒူလွတ်တရန်ကြိုးပမ်းခဲ့တော်လဲမအောင်မြင်ခဲ့ပါမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ရဲ့မြန်မာဖြစ်သူကင်ယူဂျွန်ကမြောက်ကိုရီးယားအနေဖြင့်ဂျိုးပတ်လန်ထဲသို့စစ်ဖက်သုံးထောက်လန်းရေးဂျူဒူတဆင်းကိုမကြမီလွတ်တင်သွားမည်ဟုပြောကြားခဲ့ပြီးနိုင်ငံရဲ့စစ်ဖက်ဆိုင်ရာစောင့်ကြည့်ထောက်လန်းရေးဆွေးရင်များကိုတွန်းမြင့်သွားမည်ဟုပြောကြားပါရယ်ထောက်လန်းရေးဂျူဒူအပြင်ထိတ်ပူးအများပြတ်တဆင်နိုင်တဲ့ဒုံးလက်နက်နျူကလ ియర్ ဆွေးရင်သုံးရေငုပ်သင်းမော်အခဲလောင်စာသုံးတိုက်ချင်းပြပတ်ချင်းဒုံးကြီးနဲ့ဟိုက်ပါဆိုနစ်ဒုံးကြီးတို့ကိုပိုင်ဆိုင်နိုင်ရန်လဲမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ကမျှော်မှန်းထားပါရယ်